ဖေဖော်ဝါရီ9ရက်ကပြုလုပ်တဲ့ပြည်သူ့လွတ်တော်အစည်းအဝေးတွင်လွှတ်တော်ကိုယ်တိုင်နှစ်ဦးကလက်နက်ဥပဒေနဲ့ပတ်သက်လို့မေးခွန်းထုတ်ခဲ့ပါတယ်။လက်နက်ဥပဒေတွေကိုလက်ရှိအခြေအနေနဲ့ကန့်ညီတဲ့ဥပဒေတွေဖြစ်အောင်မြန်မာနိုင်ငံရဲတပ်ဖွဲ့ကတာဝန်ယူပြီးပြန်လည်ပြင်ဆင်ရေးဆွဲနေတယ်လို့ပြည်ထရေးဒုတိယဝန်ကြီးဗိုလ်ချုပ်အောင်သူကဖြေဆိုသွားပါတယ်။မြန်မာနိုင်ငံတွင်လက်ရှိကျင့်သုံးလျက်ရှိတဲ့လက်နက်နဲ့သက်ဆိုင်တဲ့ဥပဒေများမြန်မာနိုင်ငံရဲတပ်ဖွဲ့မှလက်ရှိအခြေအနေနဲ့ကန့်ညီပြီးဒီပြည်ကြီးအာဏာတရားစေပြီးလက်နက်ဥပဒေဖြစ်စေရေးအတွက်ရေးဆွဲလက်ရှိပါကြောင်းရှင်းလင်းဖြေကြားမြန်မာနိုင်ငံမှာလက်ရှိကျင့်သုံးနေတဲ့လက်နက်ဥပဒေတွေဟာ1884ခုနှစ်ကပြဋ္ဌာန်းခဲ့တဲ့ဥပဒေတွေဖြစ်ပြီးနှစ်ပေါင်း146နှစ်ရှိနေပြီဖြစ်ပါတယ်။ဘာနိုင်ငံအချို့မှာလက်နက်တွေကိုကင်ဆောင်ခွင့်ပြုနေကြပေမဲ့မြန်မာနိုင်ငံမှာတော့တာမန်ကင်ဆောင်မှုများနဲ့ဖမ်းဆီးအရေးယူခံနေရတဲ့အတွက်ပြည်သူ့လွတ်တော်ကတစ်စီအမေးမြန်းရတာဖြစ်တယ်လို့စင်ကူမဲဆန္ဒနယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ကပြောပါတယ်။ရန်ပြုတ်ဖို့အနေထားတွေမရှိဘဲနဲ့ကင်ဆောင်ရင်တောင်မှဖမ်းဆီးခံရမယ်ဆိုတဲ့ဥပဒေမျိုးဟာဒီနေ့ကျွန်တော်တို့ရဲ့ပြောင်းလဲနေတဲ့ဒီမိုကရေစီဟလာဟိုတော့နေတဲ့နိုင်ငံတစ်ခုအနေနဲ့ဖြစ်သင့်ဘူးလို့ကျွန်တော်ယူဆရတဲ့ကြောင့်ကျွန်တော်တို့မှာမြို့နယ်ဥပဒေ6ခုပြီးဖွဲ့ရှိပါတယ်။အဲ့ဒီဥပဒေ6ခုဖွဲ့ကိုဒီလိုမျိုးပေါ်ပေါက်လာခဲ့ဘယ်လိုကူညီပေးမလဲလို့ကျွန်တော်မေးတဲ့ခါမှာတော့သူတို့လက်တက်နေတဲ့မြတ်ဖြစ်ပေါ်လာတဲ့အမှုပေါ်မှာလည်းကူညီပေးနိုင်တယ်လို့ပေးမှာဖြစ်တယ်လို့ဥပဒေကိုလည်းပြင်ဆင်သင့်ပါတယ်ဆိုပြီးဒီအချက်လက်တွေကိုရှာဖွေပေးခြင်းအပြင်ကျွန်တော်ကဒီမေးခွန်းမေးခဲ့ရခြင်းဖြစ်ပါတယ်။ပြည်ထောင်စုဒုဝန်ကြီးအနေနဲ့လက်နက်ဥပဒေတွေကိုမြန်မာနိုင်ငံရဲတပ်ဖွဲ့ကခင်းနဲ့လျော်ညီအောင်ပြန်လည်ပြင်ဆင်ရေးဆွဲနေတယ်လို့လွှတ်တော်အတွင်းဖြေဆိုသွားခဲ့ပြီးမြဲဘယ်အခြေအနေရောက်နေပြီဆိုတာကိုတော့ထည့်သွင်းပြောကြားခဲ့ခြင်းမရှိသလိုလွှတ်တော်ကိုယ်စားလှယ်တွေကလည်းထပ်ဆင့်မေးမြန်းခြင်းမရှိခဲ့ပါဘူး။ကျွန်တော်ဖြိုးသက်ပိုင်မြင့်ပါ